မင်္ဂလာပါကျွန်တော် sharing လုပ်ချင်တဲ့ဟာတော့ schematic design stage ပေါ့နော် schematic design stage SD အဆင့်ကိုဘယ်လို process တွေနဲ့ဘယ်လိုလုပ်တယ်ဆိုတာမျိုးတွေကိုနိုင်ငံအကြမ်းပြန် sharing လုပ်ချင်ပါတယ် schematic design ဆိုပေမဲ့အဓိကဦးစားပေးရတော့ 3D design stage ကိုဦးစားပေးပြီးတော့ sharing လုပ်ချင်တာပါ schematic design ဆိုတာတော့အရင်အဆင့်တွေအများများပါတယ်အဲ့ထဲမှာ 3D design stage ကိုဦးစားပေးလို့ရှင်တာပါပထမဆုံးကျွန်တော်တို့ design တစ်ခုကိုစပြီးတော့ schematic design ကြံပြီးပြောရမယ်ဆိုရင် design တစ်ခုကိုစပြီးတော့ကျွန်တော်တို့ဆွဲတော့မယ်ဆိုရင်သူ project တစ်ခုဒီ project ရဲ့ data ကိုစပြီးတော့ကျွန်တော်တို့ collection လုပ်ရပါတယ် collect လုပ်ရပါတယ်အဲ့ project ရဲ့ requirement ပေါ့နော် project requirement ပထမဆုံးကျွန်တော်ဒီဘက်ချမ်းက data collection ပေါ့ data collection ဒီဘက်ကတော့ 3D mapping ကျွန်တော်တို့ 3D အကြမ်းပြန် 3D တွေစလုပ်မယ် 3D ပြီးရင်ကျွန်တော်တို့အဲ့အကြမ်းလုပ်ထားတဲ့ 3D တွေကိုတေချာ design development တေချာဆက်ဆွဲမယ်ပေါ့ပြီးရင်ကျွန်တော် client ဖြစ်ဖြစ်ကျွန်တော် presentation လုပ်ရတဲ့ဟာမျိုးအဆင့်တွေကိုဒါ schematic design အားလုံးနဲ့မှာပါပါတယ်ဒါပေမဲ့ဒီအောက်က၃ခုကတော့ 3D mapping design development rendering presentation ကတော့ဒါ 3D အဆင့်ပေါ့schematic design အဆင့်မှာတော့ schematic design ကတော့ဒီအပေါ် data collection ဆိုတဲ့ဟာကဒါ schematic design ရဲ့အကျဉ်းလေးနဲ့ပဲကျွန်တော်ပြောပြချင်ပါတယ်ပထမဆုံးကျွန်တော်တို့ data collection လုပ်တဲ့အခါမှာ project နဲ့ပတ်သက်တဲ့လိုအပ်ချက်တွေ client ရဲ့ demand တွေကိုကျွန်တော်တို့စုဆောင်းရပါတယ် project requirements ပေါ့ဒီ project ကလူနေအိမ်လား commercial လားနောက်တစ်ခါကျွန်တော်တို့ဒီစက်ရုံလားတခြားအလုံးဘာ function သုံးပါလဲဆိုတဲ့ဟာမျိုးအချမ်းရဲ့အခြေခံကိုပထမဆုံးလေ့လာရပါတယ်ပြီးရင် client ကဘာတွေလိုအပ်တယ်ဘယ်လိုပုံစံမျိုးအသုံးချခြင်းလဲသူရဲ့အဆောင်အမှုရုံးခန်းနဲ့အိမ်နဲ့တော့သုံးပါလားရုံးလားအိမ်လားဒါမျိုးတွေကိုကျွန်တော်တို့ကြိုတင်စဉ်းစားရပါတယ်အဲ့တော့ client ရဲ့ demand တို့ကကျွန်တော်တို့ဒီ external ကျွန်တော်တို့လုပ်တဲ့ခါမှာ consultant တွေရှိမယ်တခါလေကြာရင်ကျွန်တော်တို့ကိုယ်ပွဲနဲ့ကိုယ်ဆွဲရတာရှိတယ်လို့တခါလေသူများနဲ့ပူးပေါင်းပြီးလုပ်ရတာမျိုးတွေရှိတယ်နောက်တစ်ခါကိုကျွန်တော်ဆရာရဲ့ညွှန်ကြားချက်ပေါ့နော်သူဘယ်လိုပုံစံလိုချင်လဲကျွန်တော်တို့ senior အမကြီးတွေရဲ့ဒီဘယ်လိုပုံစံမျိုးသူတို့လိုချင်လဲဆိုတာမျိုးတွေကျွန်တော်အရင်ဆုံး data collection ပေါ့နော် data collection ဆိုတာလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ project ဒီထဲမှာတော့ကျွန်တော်ထဲမပါရေးမထားဘူးအဲ့ဒါဆိုကျွန်တော်ဒီအနေ schematic design ကြောင်းအနေချင်းပဲပြောပြမှာဆိုတော့ဒီလောက်ကိုပြောပြမှာဆိုတော့ပြီးရင်ကျွန်တော်တို့ကဒီ project နဲ့ပတ်သက်တဲ့ sense study နေဘယ်လိုသွားတယ်လဲကိုယ့်ရဲ့အဆောင်အဘက်ကိုပြင်လာလဲတယ်လဲ web study ဘယ်လိုလေယာဘယ်လိုတိုင်အဓိကအဲ့လိုမျိုးအခြေခံလေးတွေကိုကျွန်တော်တို့နောက်တစ်ခါစွိုင်းပေါ့နော်အဆောင်အရန်ကြီးရဲဆိုရင်စွိုင်းဒါတွေရဲ့တချို့ project တွေမှာ data တွေကကြိုတင်ပြီးတော့ရတာမျိုးရှိတယ်လို့တချို့ project တွေမှာ data တွေကကြိုတင်ရတာမျိုးမရှိဘူးအရင်ဆုံး design လုပ်ပြီးတော့မှပဲ design ပြီးမှပဲဒီပုံမှာမူတည်ပြီးတော့ဆက်ဆွဲတွေ့တာမျိုးတွေdata တွေရလာတာလုံရင်းတန်းတန်းနဲ့မှာပဲ data တွေရလာမျိုးတွေလည်းရှိတာပါအဲ့တော့ data ကိုလည်းရသလောက်ကိုစုဆောင်းပြီးတော့လုပ်အောင်မယ်နောက်တစ်ခုကဒီ authority ဘိုင်းပေါ့ကို project ရဲ့ UNCDC ဒီ DC ဘယ်နဲ့ပတ်သက်တဲ့ဒီစားတွေပါတယ်ဒီဟာပေါ့ကိုအသက်မှတ်ချက်ဘယ်လောက်ရှိမလဲဘာတွေလိုအပ်တယ်ဆိုတာတွေကိုကျွန်တော်ကဒါတွေက3D သမားနဲ့ဒီ drawing သမားရဲ့လို့မဟုတ်ဘူးဒီ schematic design နဲ့မှာတော့ဒါတွေဟာအားလုံးကိုစုပေါင်းပြီးတော့လုပ်ရတယ်အဆင့်ရတော့ schematic design stage ပေါ့ပြီးတော့ကျွန်တော်တို့က reference image တွေကို reference image ပေါ့ design ဒီ project ကိုဘာဘယ်လိုပုံစံမျိုးလေးသွားမယ်ဆိုတာမျိုးတွေကို reference image တွေကိုရှာရတယ်ရှာပြီးတော့ဒီဆရာကိုပြတယ်ဒီဆရာကလည်းတစ်စင်သူကလည်းသူ client အနေနဲ့လည်းသူဆွေးနွေးချင်လဲဆွေးနွေးမှာပေါ့နော်ဒါမျိုးတွေဘယ်လိုပုံစံလေးလုပ်ပေးချင်တာမျိုးကိုသူတို့ ਨੇ ဘာမှမဆွဲသေးခင်မှာကြိုတင်ညှိနှိုင်းထားတာလည်းသူလိုချင်တဲ့ပုံစံမျိုးနဲ့အတိအကျဆုံးရနိုင်တယ်ပေါ့နော်
နောက်တစ်ခုက material ပိုင်းပေါ့ material တွေက project တွေမှာသူတို့ဒီအစာအုံမှာအသုံးပြုမဲ့ material တွေကိုကြိုတင်ပြီးတော့ define လုပ်ထားတာမျိုးတွေရှိတတ်တယ်။ဒီခါကျတော့ကိုကလည်းဒီ local နဲ့ပတ်သက်တဲ့ material ကိုကိုကသုံးပြီးတော့ဒီအစာအုံမှာသုံးချင်တာမျိုးတွေပါကြိုတင်ပြီးတော့လည်းဘယ်လိုနေရာမှာသုံးမယ်ဆိုကြိုတင်ပြီးတော့စဉ်းစားထားတာမျိုးတွေရှိတယ်။နောက်တချို့အစာအုံတွေမှာကျတော့ဒီသူတို့ရဲ့ဒီ traditional ဘိုင်းနဲ့ဆိုင်တဲ့အစာအုံမျိုးတွေမှာဆိုရင်ဒီပစ္စည်းတွေဒီmaterial တွေကိုပြန်သူတို့ဖော်ပြခြင်းတဲ့ပုံစံမျိုးကိုထပ်ပြီးတော့တောင်းဆိုထားတာမျိုးတွေဆိုတော့ကိုယ်ဒီဇိုင်းထဲမှာထည့်စဉ်းစားဖို့အတွက်ဒါတွေကိုကိုယ်လောက်ရတယ်ပေါ့နော်ဒါကတော့ schematic design ကဒါပြီးတော့အများကြီးနောက်ထပ်တော့ခြေပြန်သေးတယ်ပေါ့နော်အဲ့ဒါပြီးတော့မှကျွန်တော်တို့ဒီ 3D design stage ပေါ့နော် 3D design စလုပ်တော့မယ်ဆိုရင်ကျွန်တော်တို့ 3D mapping လုပ်ရမယ် 3D mapping မှာလည်း building mapping နောက်က surrounding mapping ဆိုပြီးတော့ဒီ mapping လုပ်ရတဲ့အကြောင်းရင်းကလည်းခုနဒီနေလမ်းကြောင်းနေနောက်တစ်ခါဒီ share ကိုအခန်းကပဲအခန်းဘယ်လိုပုံစံမျိုးဖြစ်နေမလဲနောက်တစ်ခါအမြင်အားဖြင့်လည်း proportion အားဖြင့်ပေါ့အမြင်အားဖြင့်ဘယ်လိုမျိုးအချိုးကျအောင်လုပ်မလဲဆိုတာမျိုးတွေကိုဒီ mapping ပါဘာမှ detail မသွား design မလုပ်ခင်မှာဒီ mapping နဲ့အရင်လုပ်ဖို့အတွက်ကကို project ဒါ building mapping ဆိုတာတော့ကို project ရဲ့ mapping ပေါ့နော်နောက်က surrounding mapping ဆိုတာကတော့ဒီပတ်ဝန်းကျင်မှာရှိတဲ့အဆောက်အုံတွေကိုလည်းထည့်ပြီးဆွဲပြီးတော့ပါဒီကိုအဆောက်အုံကိုဘယ်လိုပုံစံမျိုးပြင်နိုင်တယ်ကိုအဆောက်အုံကိုဘယ်လိုပုံစံမျိုးသူတို့နဲ့အပြင်မှာဘယ်လိုရှိနေလို့ဆိုကြိုတင်ကမှလို့ရတာဆိုရတယ်ပေါ့နော်building mapping ပေါ့နော် building mapping ကိုစပြီးတော့ကို plot လုပ်တော့မယ်ဆိုရင်ဒီ concept mapping လေးကိုစပြီးဆိုရတာပဲဆိုရတော့မယ့်အချိန်မှာဒီ reference image တွေကိုလေ့လာမယ်နောက်တစ်ခါရှေ့မှာလုပ်ခဲ့ပူတဲ့ project တွေ other project တွေproject တွေကိုလေ့လာပြီးတော့ဒီ mapping လို့ဆိုရမယ်နောက်တစ်ခုက AI generation ပေါ့နော် AI generating ကိုသုံးချပြီးတော့မှကိုယ့်ရဲ့ mapping ကိုစဉ်းစားတာမျိုးပေါ့နောက်တစ်ခါကို sketch ဆွဲပြီးတော့လုပ်တာမျိုးပေါ့နော်ဒီဟာမျိုးတွေမျိုးစုံပေါ့အဲ့ဒါတွေ mapping စပြီးတော့စဉ်းစားပြီးနောက်တစ်ခုကကျွန်တော်သတိထားမှာနောက်တစ်ခုကunit project unit ကဒီ matrix scale သွားပါလား imperial scale သွားမှာလားပေါ့နော်ဒီ project တစ်ခုကတော့unit လွဲသွားရင်နောက်ပိုင်းမှာဆက်ဆွဲတဲ့အခါမှာ 3D ဘိုင်းပဲဆက်ဆွဲ drawing ဘိုင်းပဲဆက်ဆွဲအဲ့ဒါဖြစ်နိုင်တယ်ပေါ့နော်အဲ့တော့ပထမဆုံးကို project ကဒီ local အတွင်းမှာဆိုရင်တော့ဒီ imperial features ကိုသုံးရပြီးတော့ဒီ foreign project တွေမှာဆိုရင်တော့ဒီ matrix scale ကိုမှတချို့နေရာမှာ millimeter သုံးတာရှိလို့တချို့ project တွေမှာ centimeter ကိုသုံးတဲ့ပုံစံမျိုးတွေရှိတယ်နောက်တစ်ခုကကို project က urban project မျိုးဆိုရင်တခါလေဒါတချို့နေရာတွေမှာမီတာကိုသုံးတာတော့ရှိတတ်တယ်ဒါပေမဲ့နည်းတယ်စင်တီမီတာနဲ့မီလီမီတာနဲ့ဒီမြန်မာနိုင်ငံအတွင်းမှာဆိုတော့ feet ချက်ကိုသုံးတာများပါတယ်နောက်ပြီးတော့ပထမဆုံးကျွန်တော်တို့ဆွဲပြီးဆိုရင်ဒီခုန plan layout plan ဒီ functional တိုင်းပဲ layout ထုတ်ထားတဲ့ AutoCAD ကိုကျွန်တော်တို့ဒီ 3D မှာ import လုပ်မယ်ဒါဒီလုပ်တဲ့အခါမှာကို file ကိုလေးအောင်လို့ patch လုပ်ဖို့လိုတယ်နောက်တစ်ခါဒီမလိုအပ်တဲ့ line တွေမလိုအပ်တဲ့ text တွေအဲ့ဒါတွေကိုဖြတ်ပြီးတော့မှဒီကို 3D တိုင်းပေါ့ဒီကတော့ဒီ sketch တွေကို import လုပ်တဲ့အခါမှာမလေးအောင်လို့မလိုအပ်တဲ့ AutoCAD line တွေဘာ line တွေကို delete လုပ်ပြီးတော့မှပဲကိုယ့်ထဲကို import လုပ်တာပို့ပြီးတော့ file ကတန်တယ်ပေါ်လဲပေါ်မှာပေါ့နော်ဒီက 3D ဆိုတော့မဲ့အခါမျိုးဆိုင်ဒီ AutoCAD မှာပါတဲ့အတိုင်းအတာတွေကိုပြန်ပြီးတော့ 3D နဲ့ပြန်ဆက်ဖို့လိုတယ်။ဘာဖြစ်လို့ဆိုတော့တချို့နေရာမှာ AutoCAD line ကြောင်းပဲဖြစ်ဖြစ် cursor ကြောင်းပဲဖြစ်ဖြစ်ထပ်နေတာမျိုးလေးတွေခုံနေတာမျိုးလေးတွေဖြစ်ရင် 3D မှာကျွန်တော် surface ကို base လုပ်ထားတာဖြစ်တဲ့အတွက် sketch ဆိုတော့ surface ကို base လုပ်ထားတာဖြစ်တဲ့အတွက်
လောက်ရတာခက်တယ် dimension တွေကလည်းတိတိကျကျမဟုတ်ဘဲနဲ့နီယာလေးနဲ့ပေါ် similar လေးနဲ့ပေါ်နေတာမျိုးတွေရှိတတ်တယ်အဲ့တော့ဒီထက်မှာ AutoCAD မှာတိုင်းလိုက်တယ်3ပေဆိုရင် SketchUp မှာ3ပေကိုယ့်အသက်ဆွဲတာအကောင်းဆုံးဖြစ်တယ် AutoCAD မှာပါလာတဲ့ line ကို surface ဖြစ်ပြီးတော့ 3D ထောင်းတာကတော့နောက်ပိုင်းမှာတော့ပြဿနာ error ဖြစ်နိုင်တယ်ပြီးရင် 3D ဒီ building matching ဖြစ်တဲ့အတွက် matching ရဲ့အဓိကရည်ရွယ်ချက်ဒီ building ရဲ့building ရဲ့ပုံစံ shape ဘယ်လိုပုံစံထွက်လာမလဲနောက်တော့ကို building ရဲ့ proportion ဘယ်လိုပုံစံထွက်လာမလဲကိုအဓိကဦးစားပေးဖြစ်တဲ့အတွက် material တွေကိုလည်း basis material ကိုကပ်ပြီးတော့ပဲလုပ်တာအကောင်းဆုံးဖြစ်တယ်material ကို detail တွေကပ်လိုက်တဲ့အခါမျိုးတွေမှာဆိုလည်းအချိန်လေးကြာပြီးတော့ပြန်ပြင်ရတယ်ပြန်ပြီးတော့ဒီလိုပုံတမျိုးပြောင်းခြင်းနဲ့ဆိုလည်းဒီပို့ပြီးတော့ရှုပ်ထွေးနိုင်တော့အဲ့တော့ basis material လေးတွေပဲကတ်တယ်ရေဆိုလဲရေအပြာရောင်လေးကို transparent ဖောက်လိုက်တယ် glass ဆိုလဲ glass ဖောက်လိုက်တယ် material ဆိုလဲဒီ solid color လေးကိုပဲသုံးပြီးတော့ခွဲခြားတာကတော့အကောင်းဆုံးပဲဒီချိန်မှာဒီစက်မှာဒီအရင်လုပ်ဖို့မလိုသေးဘူးပေါ့ပင် surrounding building ကလည်းအဲ့တဘောတရားပဲ surrounding building ကတော့သူကတော့ major တော့မဟုတ်ဘူးတိုးတော့ဒီ presentation လုပ်ရတဲ့အခါမှာကိုဆက်ရဒီ brown surrounding building ဆိုမှ surrounding object တွေပုံမှာဘာပဲနေရှိမလဲဘာဆောင်နေရှိမလဲလမ်းတွေကဘယ်လိုပုံစံရှိသလဲဆိုတာမျိုးတွေထည့်ပြဖို့အဓိကပါနော်အဲကြောင့်မို့ urban environment building နော် environment building ဆိုရင်ကျွန်တော်တို့ကဒီ transparent ပုံစံမျိုးလေးလောက်ထားတာမျိုးရှိမယ်နောက်တစ်ခုက AI မှာပဲ generate လုပ်ပြီးတော့ဒီ AI ကိုကိုယ်တိုင်မဆိုဘဲနဲ့ AI ကိုထည့်ခိုင်းတာမျိုးတွေလည်းတစ်ခါလေးလောက်ရတာမျိုးရှိတယ်နောက်တစ်ခုကurban element ပေါ့နော် urban element ဆိုတာကိုယ့်ရဲ့ building ကဒီတောင်ဆောင်တွေတို့တောင်ကုန်းတွေပေါ်မှာရှိတာမျိုးဆိုရင်topo survey လိုလာပြီပေါ့နော် topo survey ပေါ်မှာအဲ့ဒါမှာကိုယ့်ရဲ့ building ရဲ့ဒီ level တွေကိုမှန်ကန်လုပ်နိုင်မှာဖြစ်တယ်နောက်တစ်ခုကဒီ parking တွေ underground မှာ basement တွေမှာပါလာတဲ့ parking တွေ level တွေနဲ့တကယ် nature ground မှာဘယ်လိုဆက်မလဲဆိုတာကအဲ့လိုမျိုးတွေဆွဲနိုင်ဖို့အတွက်ကဒီ survey ကိုအရင်ဆုံးလိုအပ်တဲ့ဆွဲရမယ့် project မျိုးလည်းရှိနိုင်တယ်နောက်တစ်ခုကဒီ existing ရှိနေတဲ့အပင်တွေဒီ maintain လုပ်ထားခြင်းနဲ့ဒီကလေ client ကနေ maintain လုပ်ထားခြင်းနဲ့ဆိုတဲ့အပင်တွေကဘယ်လိုကိုဆောင်နဲ့ဘယ်လိုရှိမလဲဆိုတာမျိုးတွေလေ့လာလို့ရအောင်ခံမှန်းလို့ရဒီ surrounding mapping ဆိုတာဆွဲရခြင်းဖြစ်ပါတယ်နောက်တစ်ခုကဒီ material ဘန်းကလည်းခုနလိုပဲ basis material ကိုပဲကတ်ထားတာအကောင်းဆုံးဖြစ်ပါတယ်အဲ့ဒါကတော့ဒါ mapping 3D mapping ပိုင်း 3D mapping ပြီးတော့ design development ကိုသွားတော့မယ်ဆိုရင် design development ကsurrounding mapping ပါဒါခုန mapping အကြောင်းပုံနဲ့ slide ပြထားတာဖြစ်ပါတယ် building mapping ကတော့ဒီ proposal လုံးကတော့ concept mapping ဆိုတာပြထားတဲ့အတိုင်းပဲအဖြူဒီကတော့အဖြူနဲ့ပေါ့နော်ဘာမှမပါဘူးသူကအပင်ပါမဲ့အဖြူဒီဆောင်ဒီ white color ပဲ base color ပဲနောက်တစ်ခါလမ်းနေထားပါမယ်ကားဝင်ထွက်တွေဘယ်ကဝင်မလဲဆိုတာမျိုးကိုစဉ်းစားကြကို concept mapping ပေါ့ဒီဘက်ကတော့ဒါ concept mapping ဒါကိုယ့်အကူ mapping ဆိုတာဒါကိုယ့်အကူဆွဲထားတဲ့ mapping ကို AI မှာ generate လုပ်ခိုင်းပြီးတော့AI generating လုပ်တာပေါ့ဒီဘက်ကနေ mapping ကိုသူ AI ကိုခိုင်းထားတာမျိုးပေါ့နောက်တစ်ခုက reference image ကလေးလုပ်တာreference image ကကြတော့ဒါဒီဘက်က reference image ပေါ်ဒီတာမျိုးဟို internet မှာလေ့လာပြီးတော့ဒီပုံစံမျိုးနဲ့ကိုယ်စောက်အောင်နဲ့ function နဲ့ လိုက်ပတ်မှုရှိတယ်ဆိုရင်ဒါ AI ကိုအချမ်းမြင် box လောက်ပဲ SketchUp မှာဆွဲပြီးတော့ AI ကို generate လုပ်ခိုင်းတာမျိုးစားပေါ့အခုကကြတော့ဒါကြတော့ကိုယ့်အနေကိုလိုချင်တဲ့ပုံစံ sketch ဆွဲပြီးတော့ AI ကို generate လုပ်ခိုင်းတာdata mapping ကိုထုတ်တဲ့ပုံစံမျိုးကိုကွဲပြားမှုလေးတွေပေါ့နော်surrounding ဒီညာဘက်က surrounding mapping ဆိုရင်လည်းဒီဟာကဒါ environmental mapping ကိုဆွဲထားတဲ့ mapping ပေါ့နော်ဒီ cross ပြထားတာတော့ဒါ project ဒီနေရာပေါ့
ကျန်တာတွေကဒီသူ့ပတ်ဝန်းကျင်မှာရှိတဲ့ဘယ်ဒီခမန်းအမြင့်နဲ့ခမန်းအချိုးအစားကိုထည့်ဆွဲထားတယ်ဒီသူ့ရဲ့ပေးပတ်လည်းမှာဆိုရင်အပြင်မှာလည်းဝိုင်းကွက်တွေမြေကွက်လက်ဆိုလည်းမြေကွက်လက်ပုံစံမျိုးပေါ့အဆောင်အောင်ရှိတယ်အဆောင်အောင်ရှိတယ်လို့ဒီမှာလမ်းနေထားပေါ့ဒီလမ်းနေတာလမ်းစုံနေရာမှာရှိတယ်ဆိုတဲ့သဘောမျိုးဒီ environment နဲ့ magazine မှာတစ်ခါလေးပြလို့ရတယ်urban magazine ဆိုရင်တော့ဒါကတော့ကျွန်တော်တို့အရန်ကြီးတဲ့ဟာမျိုးဆိုရင်ကျွန်တော်တို့အယောင်လေးခွဲပြီးတော့ commercial zone residential zone အဲ့လိုမျိုးတွေခွဲပြီးတော့ magazine ကိုလိုရတာမျိုးရှိတယ်အခု AI နဲ့တုံးချပြီးတော့ပဲကိုယ်ဆောင်ပုံဘေးဘက်မှာရှိတဲ့စောက်အုံတွေကိုတပ်ပုံနဲ့ AI ကို generate လုပ်ခိုင်းပြီးတော့ဒါလည်း environment magazine ကိုထည့်ဆွဲတာပဲဒါပို့လုပ်ပုံလုပ်နေလေးတွေပေါ့နော်နောက်တစ်ခုက topo survey ပေါ့ topo survey ဒါဆိုရင်ဒီ MMP project ရဲ့ survey ကိုသူကတောင်းဆောင်မှရှိနေဆိုဒီ survey ကိုယူပြီးတော့ဒီ face တစ်ခုရအောင်ဆွဲပြီးတော့ဒီ face ကို project နဲ့ပြန်ပြီးတော့ချိန်ပြီးတော့3 magazine ဆွဲထားတဲ့ environment magazine ဆိုတဲ့သဘောတရားမှာလည်းစောင့်တယ်ပေါ့ပဲနဲ့ဒါမျိုးတွေလည်းကျွန်တော်တို့ဆွဲရမှာဖြစ်ပါတယ်ဒီဘက်က model location ပါ model location ဆိုတာဒီ ကို model ကိုjoin တစ်ခုထဲမှာ fix ဖြစ်နေအောင်ဆွဲဖို့အရေးကြီးတယ်ပေါ့နော်စတယ်တွေက model location ဆိုဒီဟာနေပဲရှင်းပြတာပို့အဆင်ပြေမှာထင်ပါတယ် model location ကို model တစ်ခုကိုဒီ join တစ်ခုထဲမှာစပိုင်းတော့မှန်ချင်မှပဲနောက်ပိုင်းဒီ design နည်းနည်းငြိမ်သွားပြီဆက်ဆွဲရတော့မယ်သူများနဲ့ပူးပေါင်းပြီးဆွဲရတော့မယ်ဆိုတဲ့အချိန်လောက်ကစပြီးတော့ model ကို coordinate fix ထားဖို့လိုပါဘာလို့ဆိုတော့ project တွေမှာလူ2ယောက်3ယောက်လောက်ပေါင်းဆွဲတဲ့အခါမှာဒီ model ကတနေရာထဲရှိနေခြင်းကcopy ယူရတယ် paste ပြန်ချရတဲ့နေရာတွေမှာအရင်လွယ်ကူတော့ fix model ဖြစ်ဖို့လိုပါတယ်နောက်တစ်ခုက xy ပေါ့ let's go plus xy အနီနဲ့စိမ်းပေါ့နော် sketch မှာဆို xy နဲ့ရှိနေဖို့လိုတယ်ဘာလို့ဆို project တွေမှာဒီ coordinate နဲ့အရင်မူလorigin နဲ့အရင်ဝေးနေတဲ့နေရာမျိုးတွေမှာဆို drawing ရ zoom ဆွဲရတဲ့အခါမှာပြဿနာတွေဖြစ်တာမျိုးတွေအဲ့ဒါဖြစ်တာမျိုးတွေဖြစ်တယ်ပါအဲ့တော့ကျွန်တော်တို့ဒီအစိမ်းနဲ့အနီရဲ့အပေါ်တောင်းမှထားတာဒီအဲ့ဒါgrid လိုမျိုးဆိုရင် plus မှာရှိတဲ့ဘက်ချမ်းကိုထားတာဒီအကောင်းဆုံးဖြစ်တယ်လို့ကဖြစ်နိုင်တော့ခါလေးကြာရင်ဒီ layout တွေကို import လုပ်တဲ့ layout တွေကဒီနေ့ပုံrevision ပုံစံမျိုးနဲ့ပြင်သွားရင်ကို model နဲ့ဒီ layout နဲ့ match မဖြစ်တော့တာမျိုးဖြစ်အောင်လို့ဒီ AutoCAD ကလာတဲ့ plan ကို import လုပ်တဲ့အခါမှာ date နဲ့မှတ်ထားရင်တော့ဖြစ်နိုင်တော့ပိုကောင်းပါအဲ့ဆိုဒီနေ့ date ကဒီ plan တိုင်းကိုဆွဲခဲ့တာနောက်တစ်ခုထပ်ဆွဲတဲ့အခါမှာဆိုရင်ဒီ plan ရဆိုတော့ဘယ်နာမှာဘယ်လိုပြောင်းလဲမှုရှိတယ်ဆိုတာသိလို့ရအောင် import ဒီလိုမျိုးပေါ့နော်ဒီ date လေးကိုဒီ group လေးဖွဲ့ပြီးအဲ့ထဲမှာပေါင်းထည့်ထားတာပို့ပြီးတော့ကောင်းပါနောက်တစ်ခုကကျွန်တော်အဲ့လိုမျိုး model location မှာပြီးရင်တော့ modeling ပေါ့နော် model location မှာပြီးရင် modeling ဆိုတဲ့အခါမှာဒီ plugin တွေကိုသုံးချဖို့လိုတယ်ဒါ plugin တွေကနောက်ပိုင်းလည်းထပ်ပြီးတော့ plugin တွေထပ်ရှိမှဒါတော့ဒီအသုံးများတဲ့ plugin တွေကိုစုထားတာဖြစ်ပါတယ်တချို့ plugin တွေကလည်းဒီ expire ဖြစ်သွားရင်သုံးလို့မရတော့ရင်တခါပြန်ထည့်ပြီးမှသုံးရတာမျိုး date ကိုနောက်ဆိုပြီးသုံးရတာမျိုးရှိတတ်တယ်အဲ့လိုမျိုးသုံးရတဲ့ plugin တွေကိုကနေကိုဒါတော့တယောက်နဲ့တယောက်မတူနိုင်ဘူးအဲ့သုံး plugin တွေကိုနိုင်နေသုံးနိုင်တာကလည်းအချိန်လည်းသူမြန်တဲ့ project တစ်ခုကပြကြတော့ကိုလိုချင်တဲ့ပုံစံမျိုးလည်းဖြစ်တယ်ပေါ့နော်group လုပ်တဲ့ sign ထဲမှာ sketch မှာ group တစ်ခုဖန်တီးမယ်နောက်တစ်ခါ component ဖန်တီးတယ်နောက်တစ်ခါ material ကတ်တဲ့ဒါလေးကိုကျွန်တော်ပုံနေပဲပြော make group ပေါ့နော် make group ကတော့ make component ပေါ့ဒီဘက်ကနေဆို make component တစ်ခုလို့ရတာပါ
element တူတဲ့အားကို component လို့ရတယ်ဥမာcolumn တွေပဒံပေါက်တွေဒီ element တူတဲ့နေရာမှာ element လည်းတူတယ်ဒါပေမဲ့တိုင်းတာတွေလည်းအားလုံးတူတဲ့ဟာတော့ component လောက်တာဒါတော့ကောင်းဖို့ပေါ့နော် component လောက်တာပြင်တစ်ခုပြင်တခြားတွေပြင်လို့လွယ်အောင်လို့ပေါ့နောက်တစ်ခုမှာဒီunique make unit component လောက်ပြီးသားဟာကိုဒီနောက်တဲ့ပုံစံတစ်ခုကိုပြင်ချင်တယ်တခြားဟာတွေနဲ့လည်းတခြားတွေကိုလည်းတူတိုင်းထားခဲ့ခြင်းနဲ့ဆို unique လုပ်ပြီးတော့ပြင်ရတာမျိုးရှိတယ်ဥပမာဒီမှာပုံမှာပြထားတယ်လို့ဒီ demo switch ချောင်းလေးတွေကိုဒါလေးအားလုံးဒီ component ဖြစ်တဲ့အတွက်တစ်ခုပြင်အကုန်ပြင်သွားမယ်တစ်ခု material ကရင်အားလုံးမှာတပုံစံနဲ့ကတ်မယ်အဲ့ဒီခါလေးကျ demo ကိုတဘာဝကြအောင်လို့တစ်ခုတည်းကတ်ပြီးတော့မှနည်းလေးချိန်ရင်လည်းဆိုဒီ random လေးတွေဖောက်ပြီး unique လုပ်ပြီးတခြားပြောင်းလိုက်ရင်ဒီ pattern တွေက repeat ဖြစ်မနေဘဲနဲ့တဘာဝပို့ချပြီးတော့ဖြစ်တယ်ပေါ့နော်အားလုံးကတော့အရင်ဆုံး component ပြီးတော့မှ unique လုပ်ပြီးတော့မှဒီrandom ပုံစံ selection ပြန်လုပ်ပြီးတော့ unique လုပ်လိုက်တယ် unique လုပ်ပြီးတော့ material ကို pattern လေးကိုနည်းနည်းလေးကျေအကျုံဆယ်လေးလုပ်ပြီးတော့လောက်လိုက်ပို့ပြီးတဘာဝကြတယ်ပေါ့မဟုတ်ရင်ကျတော့တခါလေးမှဒီတသားကွက်ဆိုတသားကွက်တွေကrepeat ဖြစ်ပြီးတော့နေရတယ်ပေါ့နော်အဲ့ဒါခါလေးမှကြတယ်ဒီဘက်ကညာဘက်ကပုံလို့ပဲအကုန်လုံး unit လိုက်လို့ဆရာမလို့ component ကိုပဲgroup ကိုပဲ scale နဲ့ပဲကင်လိုက်တာမျိုးရှိတာကြသိမသိတာတဲ့နေရာမျိုးတွေမှာအရင်ကြီးသတိထားကြမလို့နေရာမျိုးပေါ့ဒါမျိုးလည်းသုံးလို့ရတယ်ဒီဘက်ကတော့ unit လုပ်ပြီးသွားပြီဆိုအခု selection လုပ်ထားတဲ့ component ကတစ် group selection မလုပ်ထားတဲ့ component တစ်ခုနှစ်ခုအနေနဲ့သူကကြံခဲ့မှာပေါ့နော်ဒါတော့ component လုပ်တဲ့ပုံစံမျိုးလေးပေါ့အကုန်လုံး component လုပ်ဖို့လည်းမလိုသလိုအကုန်လုံးကိုလည်း unique လိုက်ပြီးတော့ unique ပြောင်းချလိုက်ဖို့မလိုတဲ့အကြောင်းလေးကိုပြောတယ်ဒါကတော့ group ပေါ့နော် group ကတော့ဒါကတော့လည်းပုံရေးကြည့်ပါတယ် group ဖွဲ့တဲ့အခါမှာဒီဒါပုံမှာပြထားတဲ့ဟာကgroup ဖွဲ့ပုံချမ်းမြေလေးပေါ့နော် group ဖွဲ့ပုံချမ်းမြေကတော့ category တူတဲ့ဒီ element တွေကို group ဖွဲ့တဲ့အခါမှာfloor by floor သွားတာရှိတယ်နောက်တစ်ခါ structure member တွေကိုတည်တာပေါ့ structure ဒီကျွန်တော်တို့အခုမှာ structure ဘယ်လိုပုံစံရှိလဲဥပမာ existing building လား existing မဟုတ် new building နာဆိုတော့ဒီ structure တွေကိုနဲ့တည်တဲ့အခီနဲ့တည်တဲ့ဖယ်ခွဲပြီး group ဖွဲ့ထားကြတယ်ကို design ဆိုတဲ့အခါမှာမလိုရရင်ခဏ highlight ပြန်ပေါ်လိုက်လို့မျိုးလို့ရဖို့အတွက်အဲ့ဒါက furniture ပေါ့လို element ဒီကတော့ဒီ category တူတဲ့ element တွေကို group ဖွဲ့ထားကြတယ်လောက်ရတာကပို့ပြီးတော့ဆွဲရတာပို့ပြီးစင်ပြေလိမ့်မယ်အဲ့ဒါကအခီ net structure နဲ့တည်တဲ့ခွဲတာအကောင်းဆုံးပဲနောက်တစ်ခုက group ထဲမှာgroup တွေကိုတစ်ဖွဲ့တစ်ဖွဲ့အများကြီးဖွဲ့တာလေးလဲမကောင်းဘာလို့ပုံဒီထဲကိုဒီ group တစ်ခုပုံတစ်ခုကိုပြင်ဖို့တော့ group အောင်မှသာဝင်ရတဲ့ဟာလို့စင်မပြေတော့အများကြီးဖွဲ့စရာမလို3ဆင့်3မဟုတ်အများဆုံး4ဆင့်5ဆင့်လောက်ပါလွယ်လို့ group အများကြီးလိုက်ဖွဲ့စရာမလိုခုနမူနာပြထားလို့ဒီဒါတစ်ထက်ဆိုရင်ဒါ story တစ်ခုလုံး group ဖွဲ့ထားတယ်အဲ့ထဲမှာ group တွေကိုဝင်လိုက်တဲ့ sub group ကအခီရှိမယ်နောက်တစ်ခါ structure ရှိမယ်အခီထဲမှာဆိုရင်ဒါ wall window ဒါ partition ပါပေါ့နော်ဒီ parameter ဘိုင်းမှာwall တွေရှိမယ်ပြင်ပေါက်တွေရှိမယ်အဲ့ဒါမှဒီပြင်ပေါက်နဲ့ဟိုဘက်က wall နဲ့တစ်ခုနောက်တစ်ခုကဒီဘက်က furniture လေးနဲ့ဒီဘက်ကပြင်ပေါက်နဲ့တစ်ခုအဲ့လိုမျိုးတွေဖြစ်လို့မဖြစ်အောင်လုပ်ရမှာပေါ့နော်ပြီးရင် furniture ကတည်တယ်အဲ့တော့ကျွန်တော်တို့ကပုံလေးပါတယ်ဆိုတဲ့အခါမှာ furniture ကိုမလိုအပ်ဘူးလေးနေတယ်ဆို height ထားလိုက် furniture အလုံး height သွားမယ်အဲ့လိုပုံစံမျိုးနဲ့ group ကိုစနစ်တကျပေါ့နော် systematic ဖြစ်အောင်ဖွဲ့ပြီးတော့ဆွဲတာကပိုဆင်ပြေမယ်ဒီ structure ဘိုင်းကတော့အများကြီးတော့လှုပ်ရှားမလို့ခုပြထားလို့ပဲ column တက်ပြီးတက်ခွဲခြင်းလဲခွဲလို့ရသေးတယ်ဒီလောက်ပဲကျွန်တော်တွေက structure တခုခု structure မလို့လို့ structure height ထားခြင်းလဲဆို highlight လို့တစ်ချက်တည်းနဲ့ height လို့ရတဲ့ပုံစံမျိုးလေးစီစဉ်ထားတာဖွဲ့ထားတာပိုကောင်းတာပေါ့နော်ဒါဆိုရင် project တစ်ခုမှာဆိုရင်ဒါ existing building ပေါ့နော်ဒါ renovate လုပ်တာဒီအပြာရောင်ချဲထားတဲ့ဟာဒီ structure existing building existing ရှိတဲ့ element တွေပေါ့နော်သူကတော့ပြင်ပေါက်တွေလည်းပါတယ် wall တွေလည်းပါတယ် structure တွေလည်းပြီးပြီးသားအဲ့ဒါ existing ကို facade design အဓိကလိုရတာဘိုင်းကိုလောက်ရတဲ့နေထားမျိုးမှာဆို existing တစ်ခုလုံး group ဖွဲ့ထားပြီးတော့မှအပြင်ကကိုဆွဲတဲ့ဟာဒီတစ်ခုအဲ့တော့ existing ကိုကွာသွားလဲခုကြောင့်မလို့သွားလဲမပြင်မိတော့ဘူးတည်တံ့ဖြစ်နေကိုလိုအပ်ဖြစ်မှာကို
design ကိုတက်ဆွဲတဲ့ပုံစံမျိုးပြအောင်ဒီလောက်ပဲခွဲထားတာမျိုးခေါ်ပါတယ်အဲ့ဒါဒါ group component ဖွဲ့တာနဲ့ group ဖွဲ့ရတာနောက်က material ခက်တာပေါ့နော် material ခက်တဲ့အခါမှာနောက်မျိုးပေါ့နော်ခါလေး material က group ပေါ်မှာကတ်တာမျိုးရှိတယ် surface ပေါ်မှာကတ်တာမျိုးရှိတယ်ပြောတဲ့ဘက်ကတော့ဒီ pattern မဟုတ်တဲ့ဒီနေရာမှာဆို group ပေါ်ကတ်တာပိုကောင်းတယ်pattern မျိုးလိုအပ်တဲ့ကြွေပြားလိုမျိုးတသားလိုမျိုး pattern တွေဆိုရင်တော့ surface ပေါ်မှာကတ်တာပိုကောင်းတယ်ဒီတစ်မျိုးပါပဲယူပါပဲapply material and group က non pattern material ပေါ့နော် pattern မဟုတ်တဲ့ material တွေဥပမာ color wall တွေလိုမျိုး glass လိုမျိုး steel ပေါ့မတဲနောက်တစ်ခါရေဒါ environment ဆိုတဲ့အခါမှာမြက်တွေမြေကြီးဒါတွေကဒီpattern အသေးစိတ်လှည့်နေဖို့ချိန်နေဖို့မလိုတဲ့နေရာမှာဆို group ပေါ်ဖွဲ့တာပိုကောင်းတယ်ပြီးတော့နောက်မှာပုံစံအကြောင်းပြောင်းခြင်းနဲ့ material ပြောင်းခြင်းနဲ့ဆိုလဲ group ပေါ်ကနေတစ်ချက်ကလေးရုံနဲ့ material ပြောင်းသွားမှာပေါ့မဟုတ်ရင်ဒီ surface တွေတစ်ခုလုံးလိုက်ပြီးတော့လိုက်ဖြည့်နေရတယ်လို့ရှိရင်တော့အရင် project ကြီးတဲ့နေရာမှာဆိုရင်ဒီ surface တွေကသူက segment အနေနဲ့သူကဖွဲ့စည်းထားတာဆိုတော့ segment တွေကိုသူကနောက် software နောက်မှာသူ calculate လုပ်တာပေါ့နော်အဲ calculate လုပ်လို့ကိုယ်အတွက်မလိုလားဖက်နဲ့အချိန်လေးစောင်းပြီးတော့လေအဝိုင်းလေနေမျိုးဖြစ်တယ်အဲ group ပေါ်မှာပဲဒီမြက်ခင်းပြင်ပေါ့မြက်ခင်းပြင်ဆိုရင်ဒီမြက်ခင်းက group ပေါ်မှာကလိုင်းနဲ့ဆင်ပြေတယ်တခါလေတော့လိုရတဲ့အချိန်မှာတော့စာပေပေါ်မှာကပ်ပြီးတော့လောရမျိုးရှိပေမဲ့တော်တော်များတော့ဒီ group ပေါ်မှာကတ်တာမျိုးအပိုအဆင်ပြေတယ်တခုချင်းစီဆိုဒီ surface ကြီးတော့သူမှနောက်မှာ run နေရတဲ့ process တွေကပိုများနေတာပေါ့နော်အဲ့လိုဖြစ်တယ်နောက်တစ်ခုက material ပေါ်မှာကတ်တဲ့ဟာဆိုတော့ခုန pattern material ပေါ့တင်မာတို့ကြွေးပြားတို့နောက်တစ်ခါသူမိုးတို့ဒါတွေကတော့အလှည့် orientation ရှိတယ်လေအဲ့ဒါမျိုးဆိုရင်ကြွေးပြားတွေဒါတွေဆိုကြွေးပြားတို့ပါတော့ဆိုရင်တော့ material ပေါ်မှာကတ်ပါ surface ပေါ်ကတ်မှာပဲအဆင်ပြေမယ်မဟုတ်ရင်သူကတစောင်းကြီးဖြစ်နေမလားဘယ်နှပေပတ်လဲဖြစ်နေတာလဲဆိုတော့ surface ပေါ်ကတ်မှာအဆင်ပြေဒါတော့ project ခါလေးမှာဒါတော့ landscape ပုံနဲ့ SketchUp ပေါ့နော်ဒီခါလေးမှာ SketchUp က material ကို landscape မှာဘယ်လိုထွက်တဲ့ပုံစံလေးကွဲပြားမှုရှိပါဘူးလဲဆိုတော့ဒီပေါ်ကပိုင်းက basic material ကတာပေါ့နော်ဒါတွေကတော့ကျွန်တော်တို့ band နေထည့်တယ် reflection နေထည့်အဲ့ဒီနေရာမှာပဲ material ကိုကစားထားတာမျိုးတွေရှိတယ်ဒါလေးကြလည်းလုတ်ထားတဲ့လူကလည်းနောက်တခြားလူနဲ့တွဲဆွဲမယ်ဆိုရင်ကြိုပြီးတော့ပြောပြီးတော့တရားနဲ့တရားညှိနှိုင်းဆွဲဖို့လိုတဲ့ပုံစံမျိုးလေးပေါ့နော်ဒါတော့ sketch မှာကြည့်လိုက်ရင်တော့တတာပဲဒါပေမဲ့ escape မှာဆိုရင်တတာဒီ blank ပေါ့နော် cladding ပုံစံမျိုးတွေမြောင်းလေးပါတာမျိုးတွေဆိုရင် sketch မှာပေါ်ချင်မှာပေါ်မယ်ဒါပေမဲ့ sketch မှာကျအတူတူပုံစံမျိုးဖြစ်နေကိုကဒီ material ကို pick ကောက်ပြီးတော့တခြား material ပေါ်မှာတွားပြီးတော့ကိုထည့်လိုက်မယ်ဆိုရင်ဒီ material မြောင်းလေးပါနေလားမပါနေလားတခြားဘာလို့လဲဆိုတော့နည်းနည်းလေးသတိထားဖို့လိုမယ်ပြီးကြမှာတသားအတူတူပဲဆိုပြီးရှုလိုက်တယ်ပြီးလာတော့မြောင်းလေးပါတယ်ကိုကမြောင်းမပါခြင်းနဲ့မြောင်းလေးပါနေတာမျိုးပါခြင်းတဲ့အခါမှာ plain ဖြစ်နေတာမျိုးတွေဒါပါပဲဆိုဒီ setting material setting မှာ design စဆွဲထားတဲ့လူကလောက်ထားတဲ့ဟာလေးကိုနောက်ဒီဟာကိုဆက်ဆွဲတဲ့လူကလည်းဒါလေးတွေသတိထားဖို့တစ်ခုလိုမှာပေါ့နော်presentation ပါပေါ့နော် presentation မှာ escape ပါဆိုရင် HDRI ထည့်ရတာရှိမယ်HDRI ကလည်းဒီ project တွေကိုအခြေခံပြီးတော့အသုံးများတဲ့ HDRI 3မျိုးလောက်ပေါ့နော်အဲ့ဒါကြီးပဲတခါတလေကြာရင်တော့ project တွေမှာ HDRI နဲ့ live pattern ရှားတာရှိတယ်ဒါပေမဲ့အများဆုံးအဖြစ်ဒီ3-4မျိုးတွေကနေခက်မြန်လုပ်လို့ရအောင်ပေါ့နော်HDRI စုပေးထားတာရှိတယ်ဒီ link ကနေပြန်ပြီးတော့ဝင်ကြည့်လို့ရတယ် HDRI ကိုစုသုံးလို့ရတယ်ပေါ့နော်ဒီ HDRI တွေကပုံနဲ့သုံးထားတဲ့ HDRI နဲ့တွဲပြီးတော့ပြထားတာဖြစ်ပါတယ်ဒီ project ပုံတည်ပြီးတော့ခါလေးမှာ HDRI ကွဲပြားမှုလေးတွေရှိတယ်ဒါ HDRI ဟို collect စုပေးထားတာပေါ့နော်အဲဒီ HDRI ကိုတော့တခါခုနဆင်ပြေရှိတဲ့ HDRI ဆိုရင်လည်းစမ်းသုံးပြီးတော့ဒီဟာတွေဆင်ပြေတယ်ဆိုတော့ဒီ folder ထဲမှာစုပြီးတော့
ပေါင်းထားအားမှာပေါ့နော်အဲ့ဒါဆိုရင်နောက်မှာကိုတခါတလေ set drawing file တစ်ခုကိုပုံတစ်ခုကိုဆက်ပြောင်းလဲဖြစ်တာမျိုးနေရာပြောင်းလဲဖြစ်တာမျိုးဆိုဒီ HDR နဲ့လွတ်သွားတဲ့ဟာမျိုးဆိုလည်းဒီအကွာပြန်ပြီးတော့ချိန်လို့ရအောင်လို့ဒီတနေရာထဲမှာစုထားတာအဆင်ပြေဆုံးဖြစ်တာပေါ့နော်နောက်ကတော့ထွက်လာတဲ့ပုံတွေကို Photoshop တို့ PowerPoint တို့မှာ presentation တို့ပြင်ရတာမျိုးရှိတယ်ပေါ့နော်ဒါတော့ဒီ Photoshop PowerPoint မှာပြင်ထားတဲ့တခြား project တွေမှာရောဒီ urban project နမူနာ project တွေမှာဒီ Photoshop PowerPoint ပြင်ရတဲ့အဆင့်လေးတွေလည်းနောက်ဆုံး presentation လုပ်ဖို့အတွက်ပြင်ရတဲ့အဆင့်လေးတွေလည်းဒါမျိုးလေးတွေရှိတယ်ပေါ့နော်အဲ့ဒါလေးရတယ် presentation လုပ်တဲ့အခါမှာအရေးကြီးပါတယ်ကိုပြချင်တဲ့ဟာကိုပြချင်တဲ့ပုံကို highlight ဖြစ်ပြီးတော့ဘယ်လို present လုပ်မလဲပေါ့နော်ဒီ environment ဒီ pen တွေဘယ်လိုထည့်မလဲ ground ကိုဘယ်လိုချဲ့မလဲဒီ plan တွေကို layout ကိုဘယ်လိုပြမလဲဆိုတဲ့ပုံစံမျိုးလေးတွေကလည်း project တစ်ခုနဲ့တစ်ခုတော့မတူပေမဲ့ဒါလည်းကြိုပြီးတော့လေ့လာထားမှာဖြစ်ပါတယ်အဲ့တော့ကျေးဇူးပါ